ไอ้ลิกิโกจวาโอลิกิโกมาหนีได้ปีดูริเยอเต้นนั้นลงเผ็ดซี้แก่ตาดูเว้ยตะคาซินดาได้เลยอัญญาบักก็มวยเว้ยนี่มาพี่แล้วล่ะมวยเว้ยนี่มาพี่แล้วชิ้นเนี่ยแท้พี่แล้วมาโดรนเนี่ยแหละก็ตัวตาปิดชามาปิดชาโหลเลยမင်္ဂလာပါမင်္ဂလာပါရန်နေတက်ကြွနေဒီနေ့ကပျော်လွန်းလို့ပေါ့နော်အာဘာဖြစ်လို့လဲဆိုတော့ဟိုအားလုံးတော့သိပြီသားပါဒီဆွဲတော်ကုန်းပေါ့နော်ဆွဲတော်ကုန်းကိစ္စဒါကျွန်တော်တို့လည်းတက်ဖွဲ့တွေကအပီးတိုင်ဒါတိမ့်ပိုက်နိုင်ခဲ့ပြီပေါ့နော်လက်နဲ့ခဲရန်နေလည်းရတယ်ဒါကျွန်내ထုတ်ပြန်ချက်တွေတော့မတက်လာသေးဘူးတပုတ်မှတ်တမ်းနေရင်တက်လာနေတယ်ဒါအဖွဲ့တွေစီကနေတောင်းရန်ပြီးကြည်တာနေတယ်တော်တော်အားရနေပြီပေါ့နော်ဘာလို့လဲဆိုတော့ဒါကျွန်တော်သွားတိုင်းမှာအဲ့ဂုံပေးကနေဖြတ်သွားရင်တကြွတထိုးထိုးနေသီးလားဖလုတ်သားဝါစာအကုန်ဆဲဆိုပြီးတကောင်းနေမြေနဲ့ပြောဆိုပြီးတော့ဟိုဘာဖြစ်နေတဲ့ဟာအခုတော့တကယ်အထမြောက်သွားပြီပေါ့နော်ချို့စစ်တီတွေဆိုရင်တင်တာရှိရယ်နောက်ဆုံးတော့ဒီဆွဲတော်ကုန်းပေါ်မှာချီပါနိုင်ခဲ့ပြီတကယ်ကိုယ်ဖွဲ့တယ်လည်းမယုတ်နေပေါ့နော်အဲ့နေရာကြီးအခုအဲ့လိုရသွားတော့ကြတော့အနည်းဆုံးတော့အဲ့နေရာတဝိုက်မှာရှိတဲ့ဒေသခံပြည်သူလူထုတွေပြီးရင်ကျွန်တော်တို့တပ်ဖွဲ့တွေရဲ့တာဝန်တွေလုံးဝပော့သွားတယ်ပြီးရင်ဒေသခံတွေကိုဒုက္ခပေးတာနဲ့ဟိုလိုကဆိုဒါအကြောင်းဒါလက်နဲ့ကြီးနဲ့ပြတဲ့အခုအဲ့နှစ်လက်လုံးရတယ်ဘာနဲ့ဒီနှစ်လက်လုံးရတကယ်အားရကြကောင်းတယ်ပေါ့နော်အဲ့ဒါတွေကသူတို့ပြန်ပြီးတော့ဆော်မဲ့ဟာတွေဖြစ်လာတော့မှာပေါ့အဓိကတော့ဒေသခံတွေအတွက်တော်တော်လေးကိုပျော်ရွှင်စရာကောင်းတယ်ဆိုရင်သိရပြီးရင်ကျွန်တော်မေးကြည့်ရဲ့အချိန်မှာပေါ့နော်ဟာကျင်းနေဘလို့လဲအဲ့ဒေသခံတွေတော်တော်ပျော်မှာပဲပေါ့နော်နှစ်နေလိုက်၄နေတို့လောက်ကြီးတဲ့အမားတဲ့ကျွန်တော်တို့အေးအေးတိုက်တဲ့အေးအဲ့အဲ့ကောင်မလေးဆိုရင်ဒါသူပျော်လွန်းလို့မြေးတွေပါကြာငိုပြီးတော့ပေါ့နော်ပြီးရင်ကိုယ်ဖွဲ့တွေကလည်းတဲ့ဟိုအဲ့ရွာထဲမှာပေါ့နော်ပတ်ပြီးတော့အောင်ပွဲခံနေကားတွေပတ်ပြီးတော့တရားမလားရသွားပြီဆိုရအဲ့လိုမျိုးဖြစ်တချို့အိမ်တွေဆိုရင်တပြေကက်တွေပါတွေကစားအင်ရှင်းမှာထားပြီးတော့အောင်ပွဲခံအဲ့လိုမျိုးပုံစံမျိုးတွေကစားသိရဆိုတော့ဒါဒေသခံတွေအတွက်ကိုတော်တော်လေးကိုသူတို့ကြည်နူးရတဲ့ခိုက်တံမျိုးလို့ပြောရမှာပေါ့နော်ပြီးတော့အဖွဲ့တွေအတွက်ဆိုလည်းနေ့စဉ်နဲ့အမျှဒီကုန်းကိုဒါကျွန်တော်တွေ့ခဲ့သမျှဆိုရင်နော်ဟို drone နဲ့တော့စော်လိုက်စနိုက်ပါနဲ့တော့ထောက်လိုက်ဒါမျိုးတော့ချောက်လုတ်ခဲ့ရတဲ့ဟာအခုတော့အဲ့ဝင်တခုတော့ပေါ်သွားပြီလုံးဝအောင်မြင်မှုရသွားပြီအဲ့ဒီကြောလုံးရှင်းသွားပြီဆိုတော့ဒီဟာနဲ့ပတ်သက်လို့ဒီကုန်းကဘလောက်ထိရေးကြီးတယ်လဲပြီးတော့ဘာကြောင့်ရေးကြီးတယ်လဲဘာကြောင့်တိုက်ဖို့လိုတယ်လဲဆိုတဲ့ဟာမျိုးကိုအမြင်လေးပြောပြစီဒီကုန်းကဘလောက်ထိတိုက်ဖို့လိုရလဲဆိုတော့ညီလေးကအဲ့ဒီကုန်းကလေးခေကော်ပေါ့နော်ဟုတ်လေးခေကော်ဆိုတာကဒါဟိုတိန့်ဆိုင်နဲ့ဒီဟိုဘောဂျပန်နီပွန်ဖောင်ဒေးရှင်းနဲ့သူကဟိုကလုတ်ပြီးတော့มาဖွင့်ထားတာဟိုရွာတဲထားတာပေါ့နော်ရွာတဲထားတယ်သူကအဲ့ဒီရွာကအဲ့တော့ငင်းငင်းရွာဟုတ်ငင်းငင်းရွာပြီးရင်တော့ဒီကြီးဘယ်လိုပြောရမလဲအဲနောက်ဆုံးဆိုရင် no flying zone တော့မယ်သူကဟိုတတ်မှတ်ထားတဲ့ဟုတ်ဟုတ်နေရာပေါ့နော် no flying zone လေကိုတို့ဒီစကားထားမှာနေခဲ့တော့မှဆိုလို့ရှိရင်ကိုလည်းအဲ့ဝင်มาပဲနေခဲ့တာဟုတ်နေခဲ့တဲ့ခါကျတော့အဲ့ဝင်มาနေတဲ့အချိန်မှာသူကဒီဟိုအထက်ဌာနကိုကိုတို့အဲ့တော့လေရင်ပြစ်မယ်ဆိုလို့ရှိရင်လေရင်ပြစ်မှတ်တွေတောင်းတယ်ဟုတ်အဲ့ဒီတော်လိုင်းတက်ဖွဲ့ဘယ်နေရာမှာစုဖွဲ့ပြီးတော့နေနိုင်လဲပေါ့နော်လေပြင်းမှတ်နေတောင်းတယ်လေပြင်းမှတ်နေတောင်းတဲ့အချိန်မှာသူကအဲ့ဒီလေခေကော်လုံးဝမထဲခိုင်းဘူးမထဲခိုင်းဘူးဒါလူကြီးတွေကဒီမင်းအွန်လိုင်းတို့ကစပြီးတော့မှသူကမထဲခိုင်းတာဟုတ်ဒါပေမဲ့တကယ်တကယ်လဲကြလဲကြတော့အဲ့ဒီလေခေကော်ကိုတကယ်ကြီးကြီးမားမားပြင်းမှတ်ထားပြီးတော့မှသူကအဲ့ဒီဆွေတော်ကုန်းမှာတက်မှမူဟုတ်ဒါပေမဲ့လက်ရှိတော့သူကမရှိတော့လက်ရှိတော့ပြောင်းသွားပြီပေါ့သူကတခြားတဲ့နေအောင်ပြောင်းသွားပြီဘယ်ရောက်သွားလဲတော့ကိုလည်းအတိအကျတော့မသိဘူးဘိုးငူးချုပ်မြင်းထွန်းနိုင်ဆိုတာဟုတ်အဲအလုတ်တင်23ဝဖြစ်မှာလေဟုတ်အလုတ်တင်23ဝ तू ကအဲ့ဒီဂုံးမှာထိုင်ပြီးတော့မှသူကပရမတ်တင်ငန်းကြီးတော့မှထိုင်တာဟုတ်ဒီလေးခေကော်ကြီးမဖြစ်ခင်မှာတင်ငန်းကြီးတော့မှထိုင်တာတင်ငန်းကြီးတော့မှထိုင်ပြီးကမှ तू ကအဲ့တင်ငန်းကြီးတော့ကနေပြီးတော့မှအဲ့ဒီခွေးကုန်းကိုရွှေ့လာရွှေ့လာပြီးတော့မှအဲ့ဒီကနေမှ तू ကထိုင်ပြီးတော့မှကိုကဲပြီးတော့မှအဲ့လေးခေကော်ဂျွာကိုလေးခေကော်မှာနေတဲ့ပြည်သူတွေရဲ့အတဲနှလုံးကိုဖျက်ဆီးခဲ့တာသူပဲ။ဟုတ်။အဲ့ဒီဂုံပဲပေါ့နော်။အဲ့ဒီဂုံပဲ။အဲ့ဒီဂုံကိုရောက်လာခဲ့တဲ့လူတွေမှန်သမျှကလေးခေကော်ကိုပြစ်တယ်ခတ်တယ်။နော်။ပြီးလို့ရှိရင်ဒီအောက်ကနေပြီးတော့တော်လိုင်းတက်ဖွဲ့တွေကဒီဟိုဘက်ကိုပတ်သွားလို့ရှိရင်လည်းညီတွေကကိုတို့သွားခဲ့တဲ့နေရာရသေးကူပေါ့နော်။ရသေးကူရသေးကူဘက်ကိုလည်းသွားတဲ့လမ်းပေါ့နော်။အိုင်လန်ဆိုလို့ရှိရင်လည်းဒီဟိုဘောဟိုအဲ့အောက်ကပဲဖျက်ရယ်ပြီးလို့ရှိရင်ဒီဘက်ကကိုတို့ဒီဘက်မေဝါကီတို့ဟိုဘက်ဟိုလိခေကော်တို့အဲဒီမြစ်တာလေးမြိုင်တို့ဘာတို့ဖျက်ထွက်တဲ့လမ်းညာတော့လေသူအဲ့ဒီအောက်ကပဲဖျက်ရယ်သူအဲ့ဒီနေရာကသူကဒီစုံမှတ်နေရာပေါ့နော်ဟိုဘက်ဆိုလို့ရှိရင်မေထော်တလေးအဲဒီဘက်ဆိုလို့ရှိရင်မေဝါကီ
အဲဟိုဘက်ဆိုလေးခေကောဒီဘက်ဆိုလို့ရှိရင်ဖလူမင်းလက်ပံအဲဒီလိုရွာပတ်ချလေရဲ့အလဲတဲ့တဲ့မှာအလဲတဲ့တဲ့မှာထိုင်ပြီးတော့အကုန်လုံးမှီတာ190နဲ့အကုန်လုံးမှီရယ်190နဲ့မှီရယ်အဲဒီလိုမျိုးသူကဟိုကလောက်ထားနေရပါတော့ပြီးလို့ရှိရင်သူကလေးခေကောကိုစပြီးတော့မှအဲ2021ဒီဇင်ဘာ15မှာလေးခေကောကိုစပြီးတော့မှဖြတ်စည်းခဲ့တာအဲ့ဒီအကုန်အကုန်ဟုတ်အဲ့ဒီကောပြီးလို့ရှိရင်အဲ့ဒီကောကပဲမေဝါကီကိုပြည့်စည်အောင်လုပ်တယ်မေဝါကီမှာလူနေလို့မရအောင်လုပ်တယ်ပြီးရင်မထော်တလေးလူနေလို့မရအောင်လုပ်တယ်ပြီးလို့ရှိရင်ညီလေးဆောင်းနာပြောတဲ့အဲပြီးခဲ့တဲ့ရက်ပိုင်းကပဲ10ရက်ဝန်းကျင်လောက်ပဲရှိသေးတယ်ဟိုဟိုဒီဖလူစာတင်ချောင်းကိုကလေးတွေတော်သေးရောကလေးတွေမရှိရအချိန်ဖြစ်နေလို့ဟုတ်တယ်စာတင်ချောင်းကိုတဲ့တဲ့ဝန်တော့နီးနေကလေးတွေရှိတယ်ပထမကြတဲ့အချိန်မှာဘေးနားကိုကြလို့အဲကလေးတွေကိုကြောင်းစီရတဲ့အချိန်မှာတည်းကဆွဲထုတ်သွားတဲ့အချိန်မှာအဲ့ပေါ်တည့်တည့်ထက်ကြအဲ့မှာတယောက်ထိတယ်အဲ့အဲ့ဒီနေရာကိုပစ်တဲ့ခက်ခဲတယ်အဲ့ဂုံပေါ့နော်အဲ့ဒီဂုံကဒီဒေတာကန်ပြည်သူလူလူရဲ့စိတ်ထဲမှာဘယ်လောက်ဒီနာကျင်မှုတွေရှိနေလဲဆိုတော့အဲ့ဂုံကတကယ်ဟုတ်ကိုအကြီးမားဆုံးရန်သူပဲဒုက္ခပေးခံဒုက္ခအပေးဆုံးနေရပြီးရင်နောက်တစ်ခုကတကယ်ပိုပြီးနာကျင်စရာတစ်ခုရှိတာကဘာလဲဆိုရင်ညီက तू ကအဲ့ဒီမှာတယင်းမှုကိုသူတို့ဒီတယင်းမှုစနိုက်ပါထိွားရောဟုတ်ထိွားတော့သူတို့ဆွဲထုတ်ဖို့လေခေကော်တွေကနေဆွဲထုတ်ဖို့သူတို့မဖြစ်နိုင်တော့တဲ့အချိန်မှာဗိုလ်သားပြောတဲ့ထဲမှာတော့ပါသေးရလေဟိုအမျိုးသမီးတွေကိုရှီရနေလာရှီရနေပြီးတော့ချိန်ပြီးတော့ကျုံးနေချီပြီးလာခိုင်းပြီးတော့ပါအဲ့ဒီရက်မှာပဲ तू ကဒီအဲ့ခွေးကုန်းကတစ်ပင်အပေါ်မှာ तू ကအလံပြူတက်ထောင်တယ်ဩတခါဘူးပြောဘူးဟုတ်တယ်အလံပြူတက်ထောင်တယ်ပထမဆုံးအလံပြူထောင်တယ်ပထမဆုံးအလံပြူထောင်တယ်ငါတို့တွေမလုပ်တော့ပါဘူးဆိုတော့ပုံစံမျိုးအလံပြူထောင်တော့ဒီဘက်ကလည်းလှမ်းမြင်နေရတာဟိုခုံးကိုကြည့်လိုက်တာမြင်နေရတော့မြင်ကွင်းလဲရှင်းတဲ့အချိန်ဆိုတော့ဒီဇင်ဘာဇန်နဝါရီဆိုတော့မြင်နေရတာ哦မြင်နေရတော့လှမ်းကြည့်လိုက်တော့ဟာသူတို့ဘာမှမလုပ်တော့ဘူးဆိုတော့ပုံစံမျိုးနဲ့ပြလိုက်တော့ဒီဘက်ကလည်းအေးအေးဆေးဆေးဟိုဖြစ်တဲ့အချိန်ကြမှာကိုင်းတာနော်ကိုင်းတာအဲ့လိုမျိုးပေါ့အဲ့လိုအကျဉ်းရုပ်ခဲ့တဲ့ဂုံးဖြစ်တယ်ပေါ့နော်ပြီးရင်ဒီဂုံးကိုရလိုက်ချင်းအားဖြင့်သူကဒီဘက်အဆုံဆုံးမှဆိုလို့ရှိရင်မြောက်ပရီဟုတ်ဟုတ်မြောက်ပရီမှာလေးလေးတက်မှမူရှိတယ်ကျွန်တော်ကရံဘတ်နော်တွေ့ဦးမယ်လေးလေးတက်မှမူရှိတယ်မြောက်ပရီမှာလေးလေးတက်မှမူရှိအဲ့ဒါပြီးရင်လမ်းတစ်လျှောက်လာတော့အမမရှိတော့ဟုတ်အခုအိုက်ဂုံကုံရှင်ဖယ်လိုက်ပြီဆိုရင်ဒီကောဘရာနေမြေကြီးอ่ะကြီးအကုန်လုံးကောဘရာဗီနွန်ပေါ့နော်ဂျတင်းနေဂျတင်းနေပေါ့အဲ့ဒီနေမြေကြီးอ่ะတစ်လျှောက်လုံးဘာမှမရှိတော့အောင်ဒါလုံးဝကင်းစင်သွားအောင်လှုပ်လိုက်နိုင်ပြီပေါ့အဲ့ဒီကနေဟိုအထက်ကိုရောက်သွားတဲ့အခါကျမှပဲအတေဘောဘူးအထက်နားကျမှပဲသူတို့ပြန်ရှိတော့မှာပေါ့ဒါကျုံညုံလေးပဲကျွန်တော်ရယ်တေဘောဘူးရယ်ဟိုဘက်ကဒီဝေါ်လေးရယ်ဟုတ်ဒီနေရာလေးပဲဥက္ကဋ္ဌရယ်ပေါ့တက်ရှိ CEO ကြီးပေါ့တက်ရှိ CEO ကြီးကြံနေသေးရပေါ့ဒါလည်းလာမယ်အလှည့်ရဘယ်တော့ကြမလဲမသိဘူးကောင်းချင်းနေသူကမဲကြတဲ့နေရာတော့သူကသူဖြစ်လာမှာပေါ့နော်ဖြစ်လာအဲ့တော့ဒီလမ်းကြောင်းကြီးကိုသူကဖြတ်တောက်နိုင်လိုက်ပြီဟုတ်ဖြတ်တောက်နိုင်လိုက်ပြီဖြစ်တဲ့အတွက်စစ်ကောင်စီကဝိုင်တွဲမှာတပါဘာမှအားကိုးစရာမရှိတော့ဘူးပေါ့နော်ဝိုင်တွဲနဲ့ကလေရင်နဲ့လာပြီးတော့မှသူကရိတ်ခါလက်နဲ့ခရမ်းကိုဒါတော်လိုင်းတက်ဖွဲ့ပြည်သူလူထုလည်းတချို့မူဗီတွေကြည့်မိမှာပဲတော့အဲ့အထုတ်ဖြီးလိုက်လို့ရှိရင်ဘာကြီးပါလဲဆိုတော့ဒီ RPG ဘုံသီးတွေကိုအပြင်ကနေဆန်တို့ဘာတို့ဟွာတို့တွေနဲ့ရွှေဖီဦးတို့ဘာတို့နဲ့ညှက်ပြီးတော့မှမကွဲအောင်လို့ညှက်ပြီးတော့မှပစ်ချပေးတယ်ဖိုဒီဘုံသီးပါတယ်အပြင်စီလေးတစ်ဘူးနှစ်ဘူးပြီးမဏီသူကြောက်လေးနဲ့ဟိုဖကြံလေးနဲ့ဖကြံလေးတစ်စီးနဲ့ဒါပေါ့နော်ဆန်ပြုတ်ထုတ်လေးဆန်ပြုတ်ထုတ်လေးနဲ့မမားနဲ့သူကဟွာကတော့မမားကုမ္ပဏီကတော့ဒီအာနာသိန်းတဲ့ကာလမှာတော်စီးပွားဖြစ်သွားတော့စီးပွားဖြစ်စစ်တပ်နဲ့ကိုတော်စီးပွားဖြစ်စစ်တပ်နဲ့တော်စီးပွားဖြစ်တာအဲ့ဒီလိုမျိုးသူကဟွာဖြစ်ရတာဖြစ်တဲ့အတွက်ဒီဘောလေးဆိုတာလေဟိုဖြတ်တော့ပြီးသားလုံးဝဖြတ်တော့ပြီးသားအဲ့တော့လုံးဝဒီကုန်းလန်းနေလုံးဝပို့လို့မရတော့ညတော့ရေလန်းလည်းမရှိဘူးအဲ့တော့ဘာလုပ်ရမလဲသူလေချောင်းတစ်ခုပဲအားကိုးရတော့အဲ့လေချောင်းကလည်းညီလေးကသုံးထုပ်ပြစ်ချရင်နှစ်ထုပ်ကနှစ်ထုပ်ကတော်လန်ကြီးတက်ဖွဲ့တွေစီတစ်ထုပ်ပဲသူတို့စီရောက်တယ်အဲ့တော့သူကထမင်းသုံးလုံးစားမယ်နေရာမှာတစ်လုံးပဲစားရတော့မယ်ဆိုတော့အနေထားမျိုးဖြစ်သွားပြီအဲ့တော့ထမင်းသုံးနဲ့စားမယ်နေရာမှာတစ်နဲ့ပဲစားတော့အမေသုံးရက်စားမယ်နေရာမှာတစ်ရက်ပဲစားတော့ဖြစ်သွားပြီအဲ့တော့သုံးလစားမယ်နေရာမှာတစ်လပဲစားတော့ဆိုတဲ့ပုံစံမျိုးဖြစ်သွားတာဖြစ်တယ်အခုဒီဆွဲတော်ကုန်းလည်းဒီတိုင်းပဲကိုတက်ဖွဲ့တွေလုံးဝကိုထိခိုက်နင်းနာမှုမရှိအောင်လို့သူကဝိုင်းဝန်းပိတ်ဆို့ထားပြီးတော့မှသူကအချိန်ကြာအောင်သူတို့ဖြတ်တော့တယ်မနေ့ကကိုတို့ပြောခဲ့တယ်လို့ပေါ့ဒီရှင်ကမိုးကုန်ပြီလာပြီရေလုံးဝဖြတ်တော့လို့အကောင်းဆုံးချိန်ဝေါ်လီဆိုလို့ရှိရင်ခုံးမှလုံးဝရေမရှိဘူးရေရင်းတူးလို့မရဘူးဟုတ်အဲအဲ့တော့ तू ကဘာဖြစ်လဲ तू ဝေါ်လီမှာရေရင်းတူးလို့ရနေရာလေးတနေရာရှိရယ်ဒါပေမဲ့အဲ့ဒီနေရာကအများအားလို့ရေမထွက်ဘူးတကုံးလုံးသာရအောင်တော့ရေမထွက်ဘူးနည်းနည်းပဲလူ14 5ယောက်သုံးလို့ရအဲ့ခုံးကရာချီတာကိုနေတာ14 5ယောက်သုံးလို့ရအောင်ထွက်တဲ့ခုံးလေးတော့ရှိအဲ့ဒါကတော့ဒီ K
ကင်းသုံးကာကင်းသုံးနဲ့သူကပင်မကုန်းရဲ့ဂျားရဲ့ရှိုးလေးထဲမှာတော့သူကအဲ့တနေရာတော့ရေရင်းလေးတူးလို့ရတယ်ဟိုရှိတော့ကတော့အဲ့တနေရာတော့တူးလို့ရတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးဟွာဖြစ်တဲ့အတွက်သူတို့ဟိုတော်လိုင်းတက်ဖွဲ့တွေကဝိုင်းဝန်းပိတ်ဆို့ပြီးတော့မှကိုယ့်ဘက်ကထိခိုက်နေနိုင်မှုမရှိအောင်ရေရိတ်ကဖျက်ပြီးတော့မှအေးစေးစေးအဲ့တော့တမင်းသုံးလုံးစားမယ်နေရာမှာသုံးလုံးစားမှာတလုံးပဲစားသုံးနှစားမယ်တစ်နှစ်ပဲစားကိုကူကျွေးမှစားရမယ်ဘွာကိုကျွေးမှစားရမယ်ဘွာကိုကျွေးတော့ပဲစားရတော့အဲ့ဒီမှာထပ်ပြီးတော့လုံးလို့ရှိရင်ရသေးတယ်သူကဂွိုင်းတွဲလာပတ်ပြီးတော့မှအထုပ်ပြစ်ချရင်ကိုဘက်က drone တက်သွားလိမ့်ပြီးပြီးအဲ့ဒီ throw ball ကိုတခါရုပ်မှာ drone ဘုံကြီးနဲ့ထက်ကြအောင်မလိုင်းပေါ်မှာတွေးလိုက်တယ်ဘွာဟိုအပွဲတွေလေခါချင်းဟိုဘဒူလေးဘဒူအုံကြီးကိုဘွာနဲ့အင်ဂျင်နဲ့ဆိုပြီးတော့မှ drone နဲ့တွားခြင်းလို့ဘူတာဘောပြောလို့ပေါ့တခါစဉ်းစားသေးတယ်အညာဘက်ကမွေဝေးနေမှာပြီးတော့လာမွေးနေမှာပြီးတော့ချင်းနဲ့ထဲပြီးတော့မှ drone နဲ့လည်းအကောင်ကတော့ပြစ်ချမယ်ပြစ်ချလို့လေလူကြီးရတားရမလို့ပါနဲ့ကွာလို့ဆိုအဲ့ဒါဒီဒီကောင်လေးကိုကြိုက်တာတော်သေးရလို့ဆိုနောက်ပိုင်းမျိုးပွားပြီးတော့သားတွေပေါက်လာရင်ငါတို့ပြည်သူလူထုကိုကြိုက်နေပါအောင်မယ်ဆိုလို့ငါမလုပ်ပဲထားတာလေမိုးရင်မွေးမွေးနဲ့ဒီကောင်လေးကို drone နဲ့တွားကျဲတဲ့သူလို့ဘဒူနဲ့ဟိုတွားကျဲတဲ့ဖွယ်အဲ့လိုပဲဒီကောင်လေးတထုပ်ပြစ်ချလိုက်ပြီးစခန်းအပြင်ကြဝိုင်းတော့ကိုယ်တွေကောက်မယ်စခန်းနဲ့ကြဝိုင်း drone တက်ပြီးတာနဲ့ဖြတ်စီးတွားပြီးတော့အပေါ်ကနေ drone ပုံကြီးနဲ့တွားကျဲလိုက်ရင်ဒီကောင်လေးသုံးနှက်စားဟိုတနှက်စားမယ့်နေရာမှာတော့မစားတော့မစားတော့ဘူးနော်ဒီလိုမျိုးဖြစ်သွားတာဖြစ်တယ်အဲ့တော့တဖြည်းဖြည်းနဲ့ဟဲ့တွားအချင်းတို့အတွင်းမှာဝုံးကနေတိုက်လိုက်ပြီးတော့မှကိုယ့်လက်ထက်ရလိုက်တယ်ပြီးတော့ဟိုကဝုံးဝုံးတို့ပြန်လာပြီးလှုပ်တော့ပြန်ပါသွားတယ်ဆိုတာလဲဆိုင်ပစိမ့်နေအေးစေးငင်းငင်းညောင်းညောင်းလေးသွားပြီးကမှအပိုင်ရမှကိုယ်ယူလိုက်တယ်ပြီးရင်လုံးဝပြန်မပေးတော့ဘူးဆိုတော့စနစ်ကတော့အခုလှုပ်သွားတာဟာတော့တော်တော်ကောင်းတယ်လို့တော့မြင်ရတာပေါ့အဲ့တော့ तू ကဒီနေရာကချက်ပွိုင်းဖြစ်တယ်အဲ့တော့မြောက်ရီကလည်း तू ကကွင်းဆက်ပြတ်နေပြီလာနေဘုကတင်ငန်းကြီးတော်မှာတရင်နေလဲကြားနေရတယ်တင်ငန်းကြီးတော်မှာကိုတက်ဖွဲ့ကြီးထိုင်ထားတယ်ဟုတ်တယ်ပြီးဟိုးအလန်းဝေးกว่าတဲ့ကွန်ကရစ်မှာပဲသူတို့ချစ်ကောင်ကြီးရှိရတယ်အဲ့တော့ကွန်ကရစ်မှာတစ်ဖွဲ့ရှိမယ်မြောက်ရီမှာတစ်ဖွဲ့ရှိမယ်ဝေါ်လီမှာတစ်ဖွဲ့ရှိမယ်တနေရာနဲ့တနေရာလမ်းလျှောက်သွားရင်တော့အခုဟိုအောင်စီရတက်လာလို့ငားလာနေတော့မရောက်နိုင်သေးဘူးပေါ့ဒီလိုမျိုးဖြစ်နေလို့ဒီမြောက်ရီကလည်းဝေါ်လီကိုတွားပြီးတော့စစ်ကူနိုင်နေရအကြောင်းမရှိတော့ဘူးပေါ့အဲ့တော့ဒီဝေါ်လီဗျူဟာတီးတန့်ကြံပြီးတော့မှဒီဟာလဲတိတ်မကြခင်အခုလဲဗျူဟာမှုထိုင်တဲ့ကိုကဲတဲ့နေရာဖြစ်တယ်အဲ့တော့တက်မမှုကိုကဲတဲ့နေရာတိုင်မှုကိုကဲတဲ့နေရာတွေတော့မှပဲတော်လိုင်းတက်ဖွဲ့တွေကအေးအေးစေးစေးနဲ့လက်ရင်ရင်လေးလောက်ပြနိုင်တာဖြစ်တယ်တဲ့ကြံတဲ့နေရာတွေလဲမကြမီလာပြီးမျောလို့ပဲပြောချင်တာပေါ့နော်ပြောရတော့မှာပေါ့ပြီးရင်ဒါဂုံးရဲ့အခြေအနေကြည့်မယ်ဆိုလဲဟိုဂုံးလို့သာပြောနေတကယ်တမ်းတော့ဒါဂျောဆက်ကြီးနော်ဟုတ်တယ်ဂုံးက3ခုပြီးရင်အမြောက်ရဲ့ပင်မဂုံးရဲ့ကာကင်းရဲ့3ခုကြီးအဆက်ပေါ့နော်အင်အားအနေနဲ့ကြည့်မယ်ဆိုလဲအင်အားတရာကျော်လောက်ရှိတဲ့ဟာမျိုးပြီးတော့ကျတော့ကိုယ့်အဖွဲ့တွေရဲ့နေ့စဉ်ဒုက္ခပေးမှုတွေကိုဒီကောင်းနေတော်တော်ကြီးကိုဒါခံစားခဲ့ရတာအိုးတနည်းအားဆိုရင်ဘယ် drone နဲ့သွားကျဲလိုက်ကိုယ့်ဖွဲ့တွေလည်းတခါလေကြာရင်ပြောချင်တာပေါ့နော်နေရာတိကျလေးတေချာလေးမေးပြီးမှကျဲကြပါပါပေါ့နော်ဗျော်ဦးနေတဲ့နေရာဆိုရင်ကင်ထုတ်လိုက်တာလက်နဲ့တိုင်ပြီးဘူးဆိုအမှန်ဆိုအများကြီးရမှာနော်အများကြီးရမှာဒါပေမဲ့အဲ့ဟာတွေနေပါသွားလို့လေဒီကောင်နေအခုလိုမျိုးဒါဟိုလွယ်လကူနဲ့လက်မြောက်ရှုံးပြလက်ရတယ်ပေါ့နော်ကြာရှုံးသွားတယ်ဆိုပြီးတော့ဒါအသက်မရပါပဲဘာပဲဖြစ်အကောင်းပဲပေါ့နော်ဘလိုပဲဖြစ်ကိုယ့်ဘက်ကတက်ဖွဲ့တွေလုံးဝထိခိုက်ထိနာမှုအနည်းဆုံးနဲ့အဲ့ဂုံးရဲ့အခြေအနေကိုဒါကျွန်တော်တို့ဆော့ကော့ဗီဒီယိုဖိုင်တွေပြတဲ့အချိန်မှာလည်းအားရကြကောင်းတယ်ပေါ့နော်နေ့တိုင်းမှာသွားသွားပြီးတော့ဂျင်းနေတာဖြစ်တဲ့အတွက်ဂုံးပေါ်မှာရှိမြဆောက်ဦးတွေပြစ်ကျင်းနေပေါ့နော်ဟိုလုံးဝစုပ်ပြတ်တက်ကြိမ်မွားပြီးတော့အခုဆိုလဲဒါဗီဒီယိုဖိုင်တွေထွက်လာတော့အားရစရာကြီးပေါ့နော်အာတကယ်တန်းသာကိုယ့်အဖွဲ့နဲ့တက်လုံးပြီးတော့တကယ်စကနေရတာအဲ့လိုလုံးမယ်ဆိုရင်အထိကိုက်တွေများပြီးတော့အဲ့လောက်တောင်မှရချင်မှရပါပါလားလို့တောင်တွေးမိရပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့စီမှာအခုဖြစ်သွားတဲ့ပုံစံစိတ်တက်တရားစအရင်ပြက်စီးသွားတာပေါ့နော်ချိုးအဖွဲ့တွေကချိုးအဖွဲ့ဟိုအကုန်လုံးอ่ะပေါ့နော်ဒီတဲကနေဟိုတဲကိုသွားမယ်ဆိုပြေးကြအောင်ပြေးကြအောင်เนาะပြီးရင်ဒါဟိုဟာဒီအစအမဲဟိုဟာဆက်ရှိစအမဲတွေအဲအဲ့ဒါနဲ့ကပြီးတော့လုံးဝသူတို့မမြင်အောင်သူတို့လိုက်ပြီးစနိုက်ပါနဲ့ချိန်လို့မရအောင်အဲ့လိုမျိုးပုံစံမျိုးတွေအစလုံနေရတဲ့အနေထားမျိုးကနေအခုလက်ရှိတောင်ဆုံးတော့ဒီကောင်ကလုံးဝဆိုးရောက်သွားတဲ့အနေထားဆိုတော့ဒါတကယ်ကိုအားရစရာကောင်းတယ်နောက်ထပ်အားရစရာတော့ဟိုကဒေသခံပြည်သူတွေအတွက်ဒါလွတ်လပ်ဒါဒီနေရာမှာသွားလာအာတော့သူကသူစိုက်စားမှာပဲဖြစ်ဖြစ်ပြိုးစားမှာပြအကုန်လုံးလုပ်လို့ရတယ်လို့ကိုတက်ဖွဲ့တွေအနေနဲ့လည်းဒီနေရာကနေပြီးတော့လုံးဝနောက်ဆက်ဒါစီကင်းကင်းနဲ့လိုတဲ့နေရာကိုလိုလိုချက်ချင်းတွားလို့ရတဲ့အနေဒါဖြစ်သွားပြီပေါ့နော်ညီတော်ဆိုကျွန်တော်တို့တောင်ပြောသေးရဲ့အဲ့ဒါတွားအော်ရမယ်လေးတဲ့အော်မယ်ပေါ့နော်လှမ်းပြတော့လည်းပြေးကြတာပေါ့အမြဲတမ်းလှမ်းပြနေကြပါနော်ဒီကောင်တွေကမြင်တာနဲ့ကားမြင်ကားလှမ်းပြတယ်လူမြင်လူလှမ်းပြတယ်ဆိုင်ငယ်မြင်ဆိုင်ငယ်ပြတယ်အဲ့လိုမျိုးလိုက်ပြီးတော့ဒုက္ခပေးနေတဲ့ဒီဂုံးကိုအခုလိုမျိုးရလိုက်တော့ဒါကျွန်တော်ဘက်ကတကယ်ကိုအားရစရာကောင်းတယ်ပေါ့နော်နောက်ထပ်အားရစရာတည်င်းနေလဲအများကြီးရှိသေးတယ်ဒါမျိုးလည်းသိမှာပေါ့နော်အဲကျွန်တော်လည်းဒီဥစ္စာနဲ့ပတ်သက်ပြီးထပ်ပြီးတော့ကျွန်တော်တကယ်
လှုပ်ရှားပေးပါမယ်လှုပ်ရှားပေးပါမယ်ဆိုတကယ်အားရစရာကောင်းတဲ့အကြောင်းအရာတွေအချက်လက်တွေအများကြီးရှိသေးတယ်။ဒီရင်ချွတ်ဖြူပါလေဆိုရင်အခုဆိုရင်တက်တက်လေးပဲကျန်တော့တယ်ပေါ့နော်အဲ့လိုနေထိုင်တည်ဖြစ်လာနေပြီအဲ့တော့ဘာဖြစ်ဖြစ်ကျွန်တော်အဖွဲ့လေးရှေ့ဆက်ပြီးတော့လက်တွဲညီညီနဲ့သွားကြမယ်အဲတယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့အပြစ်တင်တာမျိုးတွေရှော့ချမယ်ပြီးတော့ကျတော့ကိုတက်နိုင်တာတွေလှုပ်ပေးကြမယ်အားမရဘူးဆိုရင်တော့မှအားရအောင်ဘယ်လိုလှုပ်ပေးကြမလဲဆိုတော့စိတ်မျိုးနဲ့သွားမယ်ဆိုရင်ကျွန်တော်လိုချင်တဲ့ပန်းတိုင်းကိုရောက်မယ်လို့ပဲပြောချင်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်